ကိုယ်တိုင်နေထိုင်နေတဲ့ကမ္ဘာမြေကြီးစိမ်းလန်းဆိုပြီးရေရှည်တည်တံ့ရေးအတွက်ထိန်းသိမ်းမှုဟာကမ္ဘာပေါ်မှာနေထိုင်ကြသူတိုင်းမှာတာဝန်ရှိပါတယ်။ဒီတစ်ပတ်သူကြောင်းအစီအစဉ်မှာတင်ပြမယ့်မက်ချီမေဆင်ကတော့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးနဲ့ရည်ညွှန်းချက်မှုရောင်းရေးအပေါ်မှာလူအများအာရုံစိုက်လာဖို့ကြိုးစားနေသူဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုရဲ့မေကမ္ဘာမြေအလှမယ်ပြိုင်ပွဲနောက်ဆုံးအဆင့်ထိရောက်ခဲ့တဲ့မြန်မာနယ်ပေါ်အမေရိကန်နိုင်ငံသူမက်ချီမေဆင်ရဲ့အကြောင်းကိုကိုအောင်ကသူကြောင်းအစီအစဉ်မှာတင်ပြထားပါတယ်။Washington DC or Arizona ကိုစားပြီး Miss Earth ဆိုလာပြိုင်တာဒါပေမဲ့အရန်ဝမ်းသာတယ်အရန်ဝမ်းသာတယ်ဒီဥစ္စာပထမအဆုံးချိန် East Coast ပဲရောက်ဘူးဒါပေမဲ့ East Coast ရောက်တဲ့ပြင်ခရီးသွားခရီးလဲသွားရတယ်ဒါပေမဲ့ Arizona တော့လည်း represent လုပ်ရတယ် Burmese community ဗမာ community ကိုလည်းဒါပေမဲ့ represent လုပ်ရတဲ့အတွက်ဒါပေမဲ့အရန်ဝမ်းသာတယ်အကုန်လုံးဒါပေမဲ့ support လုပ်ပြတယ်အကုန်လုံးကျေးဇူးတင်တယ်ဒီ Washington DC ဆိုတာဒီ United States ရဲ့ capital ဒါပေမဲ့တခါမရဘူးဒီဥစ္စာစာအုပ်တွေမှာတပ်ပုံတွေပဲတွေ့ဘူးတယ်ဟုတ်ဒီအပြင်မှာတကယ်ရောက်ခုပြီတကယ် like ချီရ like tour လောက်ရတာအရန်ပျော်ဖို့ကောင်းတယ်အကုန်လုံးအထူးဆန်းဖြစ်ဖြစ်အသက်တည်ဖြစ်တယ်ဒီနေ့တမီးတို့ရေကွေးနေပြိုင်မဲ့ဥစားပြီးတော့ကောင်းဝင်သူတို့ MacDougall ဆိုတဲ့ designer sponsor လုပ်တဲ့ကောင်းဝင်တွေကိုတမီးတို့အဲ့ဒါဝယ်ပြီးတော့ပြိုင်မဲ့မနက်ပိုင်းမှာညနေပိုင်းကျရှင်တမီးတို့ရဲ့ကောင်းဝင် evening gown ဆိုအကြီးနဲ့ကိုဝစ်ကိုရွေးထားတဲ့ဥစားကိုအဲ့ဒါကိုပြိုင်မယ်Numerous organizations. She's like motto is "Can you start with baby steps?" She describes herself as Harvard. ငယ်တော့ကပပဟိုစာ forestry မှာဗမာပြည်ကတတော်နဲ့ရာရှိလို့တော့သမီးကတတော်မှာနေတော့သမီးငယ်လေးတွေဟိုသွားရတီးသွားရဆိုတော့သမီးသစ်ပင်တွေလည်းကြိုက်တယ်ပြီးတော့ဗမာပြည်ကဟိုစာတတော်ရောလည်းသမီးတွေ့ဘူးအရန်လာအဲ့ဒါနေပြီးတော့ငယ်ငယ်လေးကတည်းကစိတ်ဝင်စားလာတာသူတို့မှာအလှရှည်သမီးတို့တွေဒီအကုန်လုံးကဒီတပါဝါဖြစ်လာတယ်အလားသမီးတို့လှုပ်တဲ့ဥစားမဟုတ်သူတို့က natural ဘလို့ကြီးတာတွေပါတယ်အကုန်လုံး interesting ဖြစ်ဖို့ကောင်းတယ်သူတို့ကသူတို့ life cycle ရှိတယ်အဲ့ဒါအရင်စိတ်ဝင်စားသမီးအဲ့လိုမျိုး curious ရင်းဖြစ်တယ်သမီးတို့သစ်ပင်နေဆိုင်ရမှာတော့တကယ်သစ်ပင်တစ်ခုဖြစ်လို့လဲသွားရတော့ခုဟိုစား chop ဖြစ်တာတော့ဆိုရှင်သစ်ပင်တွေပြန်ဆိုင်ရှင်ခုနီးပေးပါဆိုသစ်ပင်တွေကသမီးcarbonic oxide ကိုယူပြီးတော့ oxygen ပြန်ပြီးတော့တမျိုးလေးရှိဖို့လေးတန့်ရတယ်ပြီးတော့ recycling လုပ်တယ်ဆိုတာဟိုဥစားမညစ်ပတ်အောင်မပြန်ပြီးပြန်သုံးလို့ရတဲ့ဥစားတွေကိုဟိုဥစား natural resource ကိုအကုန်လုံး waste မဖြစ်အောင်လုပ်နေပြန်ပြီး resource ကိုပြန် reuse လုပ်လို့ရအောင် recycle လုပ်ရတယ်အဲ့ဒါအရန်ကောင်းပြီးရေတွေပါတယ်ဒီ pollution တွေမဖြစ်အောင်လို့ကိုကအညစ်ပတ်တွေဆိုရင်လည်းအမိုက်ပုံးဆိုအမိုက်ပုံးနဲ့ထည့်လို့ရေတွေပါအမိုက်တွေလည်းမပြစ်နေတော့ပါဆိုတော့တမျိုးဒီကဘာကိုထိန်းသိမ်းဖို့ဆိုတော့ဒီ atmosphere မှာကြာကြာနေဖို့ဆိုတာကတမျိုးထိန်းသိမ်းမှရမှာသမီးစားတာပြီးခဲ့နှစ်ကသမီး pageant တစ်ခုလုပ်တယ်အဲ့ဒါသမီးအပျော်ဝင်လုံးလိုက်နေရလေရတော့မားနေတော့သမီးမှာ potential ရှိတယ်ပေါ့သမီးဆက်လုပ်တင်တယ်ပေါ့သမီးငယ်ကြီးကပြီးခဲ့နှစ်က Miss Earth Arizona ရထားတယ်အဲ့ဒါနဲ့မားနောက်နှစ်ကြိုင်နဲ့နေဝင်လို့ဆိုတော့အဲ့ဒါနဲ့သမီးဟိုဝင်လုံးနဲ့တဖြည်းဖြည်းအဆင့်ချင်းရောက်လာနေဟို Miss United States National လာပြီးပြိုင်တာသမီးရဲ့အရင်က past experience သမီးဒီဥစ္စာအကြောင်းမေးတော့သမီးကဒီဥစ္စာလုပ်ဘူးတယ်ပေါ့ဟိုဥစ္စာသမီးပြီးခဲ့တဲ့နှစ်ကဖားချက်မှာသမီးဒုတိယအဆင့်ပေါ့ဒုတိယအဆင့်ရပေါ့ပြီးတော့ဒီဥစ္စာငါ့ရဲ့ peer platform ငါ့ရဲ့ platform ဒီဥစ္စာပေါ့သမီးအရင်သမီးကျောင်းစတဲ့တော့သမီး human trafficking နဲ့ဆိုင်တာသမီးကျောင်းတော့ honors နဲ့ဝင်လုပ်ဘူးတယ်အဲ့ဒါကိုသမီးဟိုထိ awareness ကိုလည်း spread လုပ်တဲ့ဖြင့်ဒီဥစ္စာသမီး environmental ကသမီး add on လုပ်တဲ့သမီးရဲ့ platform ဆိုတော့ by way back nowIt may be dark and winding, but it leads you home. I know. ဒီပြောင်းမှာဒီမှာကောင်မလေးတွေအများကြီးပဲပြိုင်တဲ့လူတွေအများကြီးပဲအကုန်လုံးက talent ရှိတယ်အကုန်လုံးက
အရင်တော့လုံဖူးတယ် competition ကအရန်ခက်တယ်ဆိုတော့ကိုကသူတွေထက် stood up ဖြစ်အောင်လို့ရှင်မြအာပြိုင်းနေတယ်မှာကိုကကိုပေါ်တပိုးပြီးတော်အောင်လို့လုပ်ရတယ်မမားနဲ့မောင်လေးကတမီးကိုဒီ DC ထိလိုက်ခဲ့တမီးငယ်ချင်းကလည်းဒီ DC ထိလိုက်ပြီးတော့အကုန်လုံး300ဆလောင်းတမီးကိုလာပြီး support လုပ်ပေးတယ်ပြောဟို Arizona ဘက်ကလည်းတမျိုး support လုပ်ပေးပြီးအမြင်တဲ့အမ်လူတွေကိုစုပေးတယ်တမျိုးဒီဟိုကြညာပေးတယ်ဗောဒီဥစ္စာနောက်ပမာကောင်းပါလေးဗောဒီလူပြော support ပေးပြီးတော့တမင်းငယ်ချင်းကလည်းပမာပြခုနေပေးဆိုတမင်းက support ကဒီ United States မှာရှိရဲ့ပြင်ဒီပမာပြမှာလည်းရှိရဲ့တမင်းကို Just keep on trying water နဲ့ဆိုင်တာလို့ကျင်တယ်ရင်းရင်းနဲ့ပတ်သက်တာဘာလို့ဆိုဒီမှာအမြင်တဲ့ကပြီးရှိပါတော့အမိုက်တည်းအမြင်တွေ့ဆိုအမိုက်တည်းဒီဟိုစားတဲတဲမှာထားရမရေတဲ့အကုံရောရောသွားရှင်အကောင်လေးတွေကဟိုပြဿနာဖြစ်တယ်ဆိုတော့သူတို့အကောင်လေးတွေ့လဲအကောင်လေးတွေ့လဲကူညီပေးခြင်းနဲ့ပြီးတော့တမီးတို့ဒီလူတွေတွေ့လဲအကောင်ဆုံးလုပ်ပေးတယ်ဘာလို့ဆိုရေတန်းတော့မှအကုံလုံးတွေ့ဟိုစားနိုင်နာရမှာပေါ့ပြည့်မလားအဲပြီးတော့ပြီးခဲ့တဲ့ old sa couple years long ဆိုရှင်ဟို C တွေပါတယ် spill လောက်တာပါအဲ့လိုမျိုးစားရသမီးတန်ရှင်းလောက်ချင်တယ်ဆိုရေနဲ့ပတ်သက်တာသမီး platform လောက်ချင်တယ် Miss Earth United States and belongs to South Carolina platform ဟာဟိုစားမိုက်တေကိုကောက်တာတို့ရေတေကိုဟိုစား trade တာတို့အဲ့ဒါသမီးဆက်လုံးမယ်ဘာဖြစ်လဲဆို Arizona desert ဆိုတာတဲကန်နာရဆိုတော့သမီးတို့မိုးမေရလို့ရှင်ရေရရှားတယ်ဆိုတော့လူတွေကရေလိုတယ်လူတွေကလည်းအများကြီးအမြဲတမ်းနေ့တိုင်းလိုလိုလူတွေကတိုးနေရဆိုတော့သမီးအဲ့ဒါကိုလုံးမယ်ပြီးတော့ကလေးတွေကိုလည်းသမီးတပတ်တစ်ခါအမိုက် like ကောက်ဟိုဟိုဒီအပြင်ကသဘွားနဲ့မှအမိုက်တွေလူတွေပြစ်ထားရှိကောက်ဖို့အဲ့လိုမျိုး project လုပ်ဖို့လည်းသမီးစဉ်းစားထားတယ်